ရခိုင်ပြည်နယ်မြေပုံမြို့နယ်ထဲကဘင်္ဂလီဒုက္ခသည်စခန်းမှာ1982ခုနှစ်နိုင်ငံသားဖြစ်မှုဥပဒေအရနိုင်ငံသားစစ်ဆေးမှုတွေကိုစတင်ပြုလုပ်နေပါပြီ။ကွန်ဘတ်တာသတင်းပေးပို့ထားပါရခင်ဗျာ။ရခိုင်ပြည်နယ်မြေပုံမြို့နယ်ကဘင်္ဂလီလူမျိုးအများစုနေထိုင်တဲ့ဒုက္ခသည်စခန်းတွေမှာ1982ခုနှစ်နိုင်ငံသားဖြစ်မှုဥပဒေနဲ့အညီနိုင်ငံသားဖြစ်ရင်မဖြစ်ရေးအတွက်စစ်ဆေးမှုတွေကိုဇွန်လ15ရက်နေ့ကစတင်စမ်းသပ်ကောက်ယူနေတာပါ။ဒီစီစဉ်မတိုင်ခင်ဇွန်လ14ရက်နေ့ကလဝကဝန်ကြီးဦးခင်ကြီးလဝကညွန်ချုံနဲ့တာဝန်ရှိသူတွေဟာမြေပေါ်မြို့မှာလူမှုအဖွဲ့အစည်းတွေနဲ့တွေ့ဆုံပြီးဘင်္ဂလီလူမျိုးတွေကိုနိုင်ငံသားစစ်ဆေးဖို့ဆွေးနွေးခဲ့တဲ့အကြောင်းပြောပါတယ်။ဘင်္ဂလီများကို1982ခုနှစ်နိုင်ငံသားဥပဒေနဲ့အညီစစ်ဆေးဖို့လုပ်ငန်းကိုအားလုံးလက်ခံတဲ့အတွက်ကြောင့်ဒီလုပ်ငန်းကိုအစီအပြေဖို့အတွက်ဝိုင်းဝန်းကူညီပေးကြဖို့ဆိုပြီးတော့မှာကြားခဲ့ပါတယ်။အဲ့တော့ကျွန်တော်တို့ဝန်ကြီးများတကယ်မီနယ်ဝန်ကြီးချုပ်နဲ့ဒီနယ်စစ်ဝန်ကြီးများရေပုံမြို့မှာရှိတဲ့ရခိုင်ဒုက္ခသည်စခန်းကတားထွက်ဝမှာရှိတဲ့ရခိုင်ဒုက္ခသည်စခန်းနဲ့ဘင်္ဂလီဒုက္ခသည်စခန်းများကိုတွေ့ရောက်ကြည့်ရှုစစ်ဆေးခဲ့ပါတယ်တနင်္ဂနွေနေ့မနေ့ပိုင်းအထိလူ30ကျော်ပဲစစ်ဆေးနိုင်သေးတဲ့အတွက်တနင်္လာနေ့မှလည်းဆက်လက်ကောက်ခံနေပြီးတခြားပင်မြို့နယ်တွေမှာဆက်ပြီးကောက်သွားမယ်ဆိုတာနဲ့ဘယ်အချိန်မှပြီးဆုံးမလဲဆိုတာမသိရသေးဘူးလို့လည်းပြောပါတယ်။အဲ့ဒီနိုင်ငံသားစီစဉ်မှုမှာဘင်္ဂလီနဲ့ကမန်လူမျိုးကိုသာကောက်ယူတာဖြစ်ပြီး1982နိုင်ငံသားဖြစ်မှုဥပဒေအရမြန်မာနိုင်ငံလွတ်လပ်ရေးမရခင်ဝင်ရောက်လာတဲ့ဆွေစဉ်မျိုးဆက်တွေကိုနိုင်ငံသားဖြစ်ခွင့်ပြုမှဖြစ်ပါတယ်။လက်ရှိရခိုင်ပြည်နယ်အထက်မှာဘင်္ဂလီလူမျိုးစုစုပေါင်း7သိန်းကျော်လောက်ရှိမယ်လို့ပြည်နယ်အစိုးရကခန့်မှန်းထားပြီးနိုင်ငံသားဖြစ်သူနဲ့တရားဝင်နေထိုင်သူတရားမဝင်နေထိုင်သူတွေကိုစစ်ဆေးနေတာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။